Hello ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ရှင်းပြမျှဝေရှင်းပြပေးမှာကကျွန်တော်တို့ဒီ Ubuntu ပေါ့နော် Ubuntu Linux ကိုကျွန်တော်တို့ VMware ပေါ်မှာဘယ်လိုတင်မလဲပေါ့နော်Ubuntu Linux စသုံးကျင်တဲ့သူတွေအတွက်တကယ် physical device မှာမတင်သေးဘဲနဲ့ပေါ့နော် Ubuntu ကို VMware ပေါ်မှာစမ်းသုံးဖို့ပေါ့နော်အဲဆိုကျွန်တော်တို့တွေဘာတွေလိုမလဲပေါ့နော် Ubuntu သုံးမယ်ဆိုရင်နောက်ပတ်ထဲမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်နောက်ပတ်ထဲမှာကျွန်တော်တို့ Ubuntu သုံးမယ်ဆိုရင်နံပါတ်1 Ubuntu ရဲ့ ISO တောင်းရမယ် Ubuntu ရဲ့ ISO ဖိုင်ပေါ့နော်အခုကတော့64 bit တွေပဲเนาะ20.4 LTE version 20ဆိုတော့နံပါတ်1ကကျွန်တော်တို့ Ubuntu ရဲ့ ISO ဖိုင်တောင်းရမယ်ပြီးမှကျွန်တော်တို့ဒီ VMware ထဲမှာပေါ့နော် VMware ထဲမှာ install လုပ်မယ်ပေါ့နော်operating system ကို install လုပ်မယ်ပေါ့ဆိုတော့အဲ operating system ကို install လုပ်ဖို့အတွက်ကျွန်တော်တို့တွေဘယ်ကိုသွားမလဲဆိုတော့နံပါတ်1 Google Chrome နဲ့ကိုကျွန်တော်တို့သွားမယ် Okay အဲဆိုကျွန်တော်တို့ Google Chrome ကိုဖွင့်လိုက်ပါမယ်နံပါတ်1အနေနဲ့ Google Chrome နဲ့နေကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ဒီ Ubuntu ကို download ဆွဲရမှာပေါ့နော်အဲဆို ubun ဒီ ubuntu.com ကိုသွားလိုက်မယ်ပေါ့နော် ubuntu.com/download ဆိုပြီးတန်းသွားလဲရတယ် ubuntu.com ဆိုပြီးခောက်ပြီးမှတစ်စင်ချင်းသွားလဲရတယ်ပေါ့နော်အဲ့ဒါပြီးကျွန်တော်တို့ဒီမှာ ubuntu.com ဝင်ပြီးဆိုတာနဲ့ download ဆိုတာကိုနှိပ်လိုက်ပါ download ဆိုတာဖြည့်ချလိုက်ရင်ကျွန်တော်တို့ဒီမှာ 20.4 LTE ပေါ့နော် desktop version ကိုဒီမှာ ubuntu desktop version ဆိုတာကိုကျွန်တော်တို့ download ဆွဲပြီးတော့မလုပ်ရမလဲဆိုရင်တင်ရမှာဖြစ်ပါတယ် Okay LTE 20.4 ဆိုတာကိုကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့နှိပ်လိုက်တာနဲ့ကျွန်တော်တို့တွေဒီမှာ download ဆိုတာပေါ်လာပါလိမ့်မယ်ဒီမှာကျွန်တော်တို့ verify to download ဒီမှာ download ဆိုတာပေါ်လာ start download လုပ်လိုက်တာနဲ့ကျွန်တော်တို့ဒီ ISO file 2.59 gig ဒီ download ထဲမှာသွားရှိမှာဖြစ်ပါတယ်ကျွန်တော် down ပြီးသားဆိုတော့ down မပြတော့ဘူးပေါ့နော်အဲဒါ start ဆိုတာနှိပ်လိုက်ရင် download ဆွဲပြီပေါ့အဲ့ file ကိုဘယ်ထဲမှာရှိမလဲဆိုတော့ line ကောင်းလို့ရှင်တော့10 မိနစ်15မိနစ်ပေါ့ line မကောင်းရင်မိနစ်20နာရီလောက်ကြာမယ်ပေါ့နော်အဲ့ဒီ file download ဆွဲပြီးဆိုရင် Ubuntu ISO file download ဆွဲပြီးပြီလို့ကျွန်တော်သဘောထားလိုက်မယ်ပြီးတော့ကျွန်တော် VMware workstation ကိုဖွင့်လိုက်မယ်နော် VMware workstation ကိုဖွင့်လိုက်မယ် Okay VMware workstation မဖွင့်ခင်မှာကျွန်တော်မနေ့ကပြောခဲ့တယ် sorry ကျွန်တော်တို့တွေဘာလုပ်ထားရမလဲဆိုတော့ file location ပေါ့နော်သူ့ file ကိုဘယ်နေရာမှာထားမလဲဆိုတော့ location နံပါတ်3 file location ပေါ့ file file location ဘယ်နေရာမှာထားမလဲဆိုတော့အဲဆိုကျွန်တော်တို့တွေ file location ထားဖို့အတွက်ကျွန်တော်တို့သွားပြင်လိုက်မယ်ပေါ့နော် file နဲ့ကိုဖွင့်ပြီးကျွန်တော်ဘယ်ထဲမှာထားမလဲအဲ့ဒီ VMware တွေကိုဆိုတော့ VMware ဆိုတဲ့ထဲက new volume D တဲ့ပေါ့နော်သူ့ရဲ့ပုံမှန်တိုင်းဆိုဘယ်နေရာသွားရောက်မလဲဆိုတော့သူကပုံမှန် default ဆိုလို့ရှိရင် default ကသူက C partition အောက်က C ဆိုတဲ့အောက်က USB က user ဆိုတဲ့အောက်ကကျွန်တော်တို့ name ပေါ့နော်သင်းအောင်ဆိုတဲ့အောက်က user ပေါ့နော် user ရဲ့အောက်ပေါ့နော် user ရဲ့အောက်ကဘာ document တွေကိုသွားရောက်မယ်document document ဆိုတဲ့ထဲရောက်မယ်အဲ့ဒါကိုကျွန်တော်ပြမယ်ပြီးလို့ချင်းအဲဆိုကျွန်တော်တို့က folder တခုစောက်ခဲ့မယ်ကျွန်တော်တို့က D ထဲကပေါ့နော် new volume D ထဲက VMware ထဲမှာကျွန်တော်တို့ Ubuntu ဆိုပြီးတွားပြီးတော့စောက်ခဲ့မယ်ဒီ file လေးကိုကျွန်တော်တို့ Ubuntu ပေါ့နော် Ubuntu ဆိုပြီးကျွန်တော်တို့မလုပ်ခဲ့မလဲစောက်ခဲ့မယ်စောက်ထားပြီးတော့ခုနကတော့ပြောတယ် VMware တွေကိုကျွန်တော်သွားမယ်ပေါ့နော် VMware တွေကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့မလုပ်မလဲဆိုတော့ဒီမှာ VMware မှာ create new virtual machine ဆိုတာကိုနှိပ်လိုက်ပါ create new virtual machine ဆိုတာနှိပ်လိုက်တာနဲ့ကျွန်တော်တို့တွေမလုပ်မလဲဆိုတော့ next ကိုနှိပ်လိုက်ပါsorry ဒီမှာ custom ဆိုတာထားခဲ့ပါ type ပဲမထားဘဲနဲ့ custom ထားသူ့ရဲ့ default ကတော့ type ပဲအနေနဲ့ပြမှာပေါ့နော် custom ကိုရွေးနေပြီးတော့ next ကိုနှိပ်လိုက်ပါပြီးတော့ VMware workstation 16ပါထားလိုက်ပါနော်ကျွန်တော်16ဆွဲထားလို့တချို့ဆို15ဆို15ပေါ့ဒီနေရာမှာပါကွာလဲ I will install the operating system later ဆိုတဲ့စာကိုကျွန်တော်တို့
ISO file နဲ့တင်မှာဖြစ်တဲ့အတွက် ISO text image file ISO ဆိုတာကိုရွေးပြီးတော့ကျွန်တော်တို့ ISO file ရှိတဲ့နေရာကို browse နှိပ်ပြီးတော့ဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်ရဲ့ ISO file တွေရှိတာဒီကျွန်တော်တကယ်ချင်းတို့မိတ်ဆွေတို့အနေနဲ့ကတော့ download ထဲမှာရှိမယ်ပေါ့ download ဆွဲထားတဲ့အတွက်ဒီမှာ ISO Ubuntu ပေါ့ဒါပေမဲ့ကျွန်တော်ကဘယ်နေရာမှာထားလဲဆိုတော့ D ထဲမှာ new volume D ထဲကကျွန်တော်တို့ ISO image ဆိုတဲ့အထက်မှာကျွန်တော်ထားတယ်ဒီမှာ Ubuntu 20.4 ပေါ့နော် Ubuntu 20.4 ကျွန်တော် 80.4 long term version ကိုကျွန်တော်တင်ပြလိုက်မယ်ပေါ့နော် 20.4 မတင်တူတူပဲအားလုံးကတော့အတူတူပဲ 20.4 ဒီ feature တွေပါတဲ့အတွက်အရင်ကြာနေမှာဆို Okay 20.4 ပဲလက်စနဲ့တင်လိုက်မယ်ပေါ့နော် Ubuntu 20.4 ကိုကျွန်တော် open ဖွင့်ပြီးတင်လိုက် open လုပ်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့ဘယ်တော့မလဲဆိုတော့ next ကိုနှိပ်မယ် next ကိုနှိပ်ပြီးကျွန်တော်တို့ဒီနေရာမှာ I will install later လို့မလုပ်တဲ့သူတွေကဒီနေရာမှာ Ubuntu name တခါတည်းပေးရတယ်ပေါ့နော် VMware မှာတကယ်လို့ I will install later လုပ်တယ်ဆိုရင်နောက်မှာ name ပေးရတယ်ပေါ့နော် Okay အဲ့ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာမလုပ်မလဲဆိုတော့ full name မှာ LINN လို့ပေးခဲ့တယ် user name မှာလည်း LINN လို့ပေးခဲ့မယ် password မှာOkay password ပေးပြီးကျွန်တော်တို့ next ကို set နိုင်မယ်ပြီးတော့ဒီနေရာမှာကျွန်တော်ပြောခဲ့တယ် C အောက်ကLinnအောင်ဆိုတဲ့အောက်က document အောက်က virtual machine ဆိုတဲ့အောက်မှာရောက်နေမှာအဲဆို UBU and T Ubuntu 20.4 ပေါ့နော်အဲ့ဒါကျွန်တော်တို့ဒီနေရာမှာမထားချင် default နေရာမှာမထားချင်ဘာဖြစ်လို့ဆိုကျွန်တော်တို့ရဲ့ C ဆိုတဲ့ operating system အပိုင်းနဲ့မှာ file location နဲ့ပြီးတော့ဒီဟာကို copy ပြန်ကူးပြီးတော့တခြား PC မှာသုံးရင်လည်းလွယ်အောင်လို့ကျွန်တော်တို့ကဒီဆိုတဲ့ partition နဲ့မှာကျွန်တော် VMware ဆိုပြီးတော့အဲ့ထဲမှာ Ubuntu ဆိုပြီးစောက်ခဲ့တာအဲ့နေရာကိုသွားထားမယ်ဆိုတော့အဲ့နေရာကိုကျွန်တော် browse လုပ်ပြီးရွေးပြီးတော့ file location ပေးလိုက်မယ် D ထဲမှာ D ထဲကကျွန်တော်တို့ VMware ထဲမှာပေါ့နော် VMware ထဲက Ubuntu ဆိုတဲ့ကျွန်တော်နှိပ်လိုက်မယ် Okay ပေးလိုက်တယ် Okay ပေးပြီး next ကို set နှိပ်တယ် processor နှလုံးထားမယ် processor နှလုံးထားပြီး next ကိုနှိပ်လိုက်တယ်ကျွန်တော် set ဒီ run 8GB ဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကို 2GB ပေးခဲ့မယ် 1GB လောက်နဲ့ပေးလဲရပါတယ် Okay အဲ့ဆိုတော့default တိုင်းထားလိုက်မယ် use network address translation ဆိုတာကိုထားလိုက်မယ် next နောက်ပြီးကျွန်တော် default တိုင်းပဲထားလိုက်မယ် default တိုင်းထားပြီး next ကို set နှိပ်သွားမယ် create new virtual disk ကိုရွေးမယ် existing disk ဆိုတာကတော့လက်ရှိရှိပြီးသား disk ပေါ့နော်ဒါပေမဲ့ existing disk ကိုမဟုတ်ဘူး new virtual ဆက်လုပ်မယ်နောက်ပြီးတော့ next ကိုနှိပ်မယ်ကျွန်တော် 20GB ထားခဲ့မယ်တကယ်လို့ 50GB တွေပါတိုးချင်လဲတိုးပေါ့နော် Okay 20GB နဲ့ထားလိုက်မယ်ပြီးတော့ကျွန်တော်ဒီ file လေးကဒီ Ubuntu file လေးဒီ browse ထဲမှာရောက်သွားမယ် Okay next ကို set နှိပ်မယ်ဒါပြီးပြီဆိုတော့ finish ဆိုတာနှိပ်ပြီးတာနဲ့ကျွန်တော်တို့တွေ power on ပေးလိုက်ရုံပဲပေါ့နော်ဒီပုံစံမျိုးလေးမြင်ရမယ်ဒီပုံစံမျိုးလေးမြင်ရမယ်မြင်ပြီးတော့ power on ပြီးတော့သူ့ auto on ပြီးတက်သွားတယ်ပေါ့နော်ဒါဒီဘာလုပ်နေရလဲဆိုတော့ Ubuntu ကိုကျွန်တော်တို့စပြီးတော့ install လုပ်နေတာဖြစ်ပါတယ် Ubuntu စပြီး install လုပ်နေတာပေါ့နော်ဒါဒီပုံစံတိုင်းလေး Ubuntu install လုပ်တာတွေ့ရမယ်ပေါ့နော်ဒီကာလာလေးဒီအနေငယ်ကြာမှာဖြစ်တဲ့အတွက်ခဏတော့စိတ်ရှည်ပြီးစောင့်ပေးရမှာဖြစ်ပါတယ်Okay ဒီပုံစံမျိုးလေး install လုပ်နေတာတွေ့ရမယ်။ဘာလို့ဆို package တွေအများကြီး install လုပ်လိုက်မယ်။ verify the installation configuration ဆိုဒီမှာ configure လုပ်မယ်
နောက်ပြီး package တွေတစ်ခုပြီးတစ်ခု run နေရတယ်တွေ့ရမယ်ပေါ့နော်ဒါတွေဒီအထက်မှာဆိုလဲဒါကျွန်တော် operating system တွေ Windows server တွေကျွန်တော် run ထားတာတွေပေါ့နော်ကျွန်တော် server တွေ installation လုပ်ပြီးကျွန်တော်စမ်းထားတာတွေပေါ့အဲ့လိုမျိုးတွေအများကြီးကို့မှာဆက်ကမဝယ်နိုင်ဘူး server ကြီးတစ်လုံးဝယ်မယ်ဆိုရင်သိန်းပေါင်း4560လောက်ကနေ second ဆိုရင်အဲ့လောက်ကစရှိနောက်ပြီးတော့ဟိုဗာလဲ sorry တရားနှိမ့်မိသွားအဲ့လိုမျိုးစရှိတယ်အဲ့လိုဆိုတော့ကျွန်တော်တို့တွေဘာလုပ်မလဲအစစ်မသုံးနိုင်တော့ကျွန်တော်တို့ VMware နဲ့တင်သုံးတယ်နောက်ပြီးတော့ virtual box နဲ့တင်သုံးတာတွေပေါ့နော်အဲ့လိုမျိုးလေးတွေတော့ရှိတာပေါ့ခုလက်ရှိဆိုဒါ Ubuntu ကို installation လုပ်တာပေါ့ဒီ installation လုပ်တာဒီအနည်းငယ်ကြာနိုင်တယ် file တွေ copy လုပ်တာတွေ package တွေ install လုပ်တာတွေအချိန်နည်းငယ်တော့ကြာအချိန်တိုင်းတာတစ်ခုစီတော့ကြာနိုင်တယ်ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တချို့အရန်ကြာမဲ့နေရာတွေဆိုကျွန်တော် force လုပ်ပြီးတော့ကြော်သွားလိုက်မယ်ပေါ့ဒါကတော့ဒီ package လေးတွေကတော့ဒီလို run နေတာဖြစ်တဲ့အတွက်ကျွန်တော်ကြော်ပြီးတော့မပြပါဘူးโอเคဒါလေးတွေကိုကျွန်တော်ဒီ next ဒါလေးရွေးပြီးတော့ဒါလေးတွေတို့လေးကြည့်သွားလို့ရတယ်ပေါ့သူ့ရဲ့ feature လေးတွေဒီပုံစံလေးလာမယ်ဆိုတာလေးပေါ့နော်သူ့ရဲ့ feature လေးဒီလိုလာမယ်ဆိုတာလေးသူရပေးတယ်โอเคအချိန်နည်းငယ်ကြာမှာဖြစ်တဲ့အတွက်ကျွန်တော်နည်းငယ်ကြော်လိုက်မယ်ဘာမှတော့အရန်ထူးထူးခြားခြားပါမှာမဟုတ်ဘူးဒါကျွန်တော် kit force လုပ်ပြီးတော့ထည့်လိုက်မယ်ပေါ့နော်ထည့်လိုက်ပြီးတော့သူ copy file လုပ်နေတယ်ခုနတော့ file copy ပြီးတဲ့အခါမှာအခုကတော့ system တွေကို installation သူကသူ auto လုပ်သွားတာဖြစ်ပါတယ်ကျွန်တော်တို့တွေဘာမှလုပ်ပေးစရာမလိုဘူးပေါ့နော်လောလောဆယ်ဒီတိုင်းထိုင်ကြည့်နေဦးမှာအခု configuration apt file နေinstallation လုပ်နေတာပေါ့အခုဆိုရင်ဒါ scan လုပ်တယ် mirror လုပ်တယ်ဒါမျိုးတွေဒါ package တွေကို run နေတာဖြစ်ပါဆွဲတင်နေတာပေါ့နော်အဲ့တော့ဒီအချိန်လေးကလည်းကျွန်တော်တို့အချိန်လေးအနည်းငယ်ကြာနိုင်တယ်ပေါ့အခုတော့130တခုတစ် file နဲ့က85 file ပြီးဆိုတော့ဒီ color လေးတော့တိတ်ကြာမယ်မထင်ဘူးအဲ့နောက်မှာကြာမဲ့အချိန်ကြီးရှိသေးတယ်ဆိုတော့ကျွန်တော်တို့တွေခဏလေးတော့စောင့်ကြည့်ပေးရမယ်ပြီးခန့်ပြီးတော့စောင့်အောင်ပဲပေါ့နော်โอเคအဲ့ဆိုကျွန်တော်ကြာနေမိနစ်တွေရမ်းကြာသွားမှာဆိုတဲ့အတွက်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ခဏလေးထစ်ထားလိုက်မယ်အဲ့နေရာကိုရောက်ပြီဆိုမှပြန်ပြီးတော့ record လုပ်မယ်ဘာဖြစ်လို့ဆိုတော့ bay တွေအရန်ကုန်နေမှာဆိုလို့ပါโอเคခုနကတော့130တ file လဲပြီးသွားပြီးတော့အဲ့လိုမျိုးတစ်ခုကတဆင့်ပြီးတဆင့်သူက file တွေကို package တွေကိုဆွဲတင်သွားတာဖြစ်ပါတယ်ဆိုတော့ဒီ package တွေဆွဲတင်တဲ့အချိန်လေးတွေကိုကျွန်တော်တို့တွေဘာလို့ဆိုတော့အချိန်ကြီးကြာနေမှာဆိုလို့တချို့ဟာလေးဆိုကျွန်တော်ကြော်ပြီးတော့ force လုပ်ပြီးတော့ပေါ့နော်အဆင်ပြေတဲ့နေရာလေးပြန်ပြတယ်ပေါ့သူကသူဒီတိုင်းပဲသွားနေတာကျွန်တော်တို့တွေထိုင်ကြည့်နေရတာပေါ့ installing တဲ့ဒီမှာ language patch တွေကိုဆွဲနေတာတွေရှိတယ်ဒါဆိုတော့သူ language package တွေကိုinstall လုပ်နေတာပေါ့နော်အဲဆိုကျွန်တော်တို့တွေဒါလေးတွေကိုအချိန်နေအရန်များသွားမှာဆိုတဲ့အတွက်ကျွန်တော် pause လုပ်လိုက်မယ်ပေါ့ပြီးမှပြန် record ပြန်လုပ်မယ်ပေါ့နော် okay ဒီမှာ downloading the language pack ဆိုပြီးတော့ဒီမှာကျွန်တော်တို့ remaining မှာအရင်တစ်ခါမှာ9 watt တကယ် real device မှာဆို9 watt လောက်ကြာတာရှိရပေါ့နော်အားကြောင့်ကျွန်တော်က force လုပ်ထားတာပေါ့မိတ်ဆွေတို့ဘေးကုန်းမှာဆိုလို့ကျွန်တော်အချိန်နဲ့တက်တာတော့ force လုပ်ပြီးကျွန်တော်ပြတာဖြစ်ပါတယ်ဆိုကျွန်တော်ဒီနောက်ဆုံးပြီးကန်ဒီမှာကျွန်တော်ထပ်ပြီးတော့ record လုပ်ပေးမယ်ပေါ့နော်ကျွန်တော်ဒီတိုင်းလေး force လုပ်ပြီးစောင့်နေလိုက်မယ်ပေါ့ okay ကျွန်တော်တို့ဒီမှာ downloading တဲ့ package language တွေပြီးတော့သူကတစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တို့သွားနေတာကိုတွေ့ရမယ်ပေါ့နော်ဒီလိုသွားနေတာတွေ့ရတဲ့အနေထားလေးမှာဒါပြီးကန်နေပြီလို့ပြောလို့ရတာပေါ့နော်package တွေတော့ download ဆွဲနေတာပါဆိုတော့ operating system တစ်ခုလုံးရဲ့ package တွေကိုကျွန်တော်တို့ download ဆွဲနေတာဖြစ်တဲ့အတွက်အချိန်လေးတော့အနည်းငယ်ကြာနိုင်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တွေကဘာလုပ်ရမလဲဆိုတော့သီးခံပြီးတော့စောင့်ပေးရမှာဖြစ်ပါတယ်ဒီ Ubuntu ထဲမှာဆိုကျွန်တော်တို့ဘာလဲဆိုတော့ဒီမှာတော်တော်များများသုံးလို့ရတာတွေပါတယ်ပေါ့ကျွန်တော်တို့ဒီမှာOffice ကိုသုံးကျင်တဲ့သူတွေအတွက်ဆိုရင်လည်းဒီမှာ Office နဲ့ပတ်သက်တဲ့ LibreOffice တွေပါတယ်ပေါ့နော်အရင်လွယ်ကူရိုးရှင်းတဲ့ PowerPoint ဆိုလည်း PowerPoint နဲ့တူတဲ့ LibreOffice Impress တွေပါမယ် LibreOffice Calculator တွေပါမယ်
ကျွန်တော်တို့တွေလုံးဝအဆင်ပြေအောင်စီစဉ်ထားတာတွေ့ရပါတယ် okay ဒီမှာ package တွေdownloading လုပ်နေရပေါ့နော် install လုပ်နေတယ်အချိန်လေးကစောစောလည်းပြောခဲ့တယ်ကြာမယ်ပေါ့နော် okay ကျွန်တော်တို့တွေနည်းနည်း pause ပြန်လုပ်လိုက်မယ် okay VMware Workstation မှာကျွန်တော်တို့ဒီ run နေတာဒီပုံစံတိုင်းလေးထပ်ပြီးတွေ့ရမယ်ဖြစ်ပါတယ် okay ကျွန်တော်တို့ဒီတိုင်းလေးပဲထိုင်ကြည့်နေအောင်ပဲကျွန်တော်တို့ run ထားတဲ့ဟာလေးတွေပေါ့သူ့ရဲ့ package တွေကိုတစ်ခုချင်းသူ install လုပ်ပြီးဆွဲတင်သွားတာဖြစ်ပါတယ် okay ကျွန်တော်တို့တွေကအဓိကစိတ်ရှည်ပြီးတော့ထိုင်ကြည့်နေပေးဖို့ပဲပေါ့နော်ကြာလိုက်တာဆိုပြီးဖြုတ်မဖြစ်ဖို့ပဲတကယ် physical device မှာတင်လည်းကြာပါတယ် okay ဒါဆိုရင်သူပါလောက်သွားပြီဆိုတော့ restart ချသွားပြီပေါ့နော်set ကို restart ချသွားပြီဒါဒီပြီးသွားပြီဖြစ်တဲ့အတွက် set ကို restart ချတယ်CPU reset the virtual machine okay ကျွန်တော်ဒီကပြီးသွားပြီဖြစ်တဲ့အတွက် set ကို restart ချရမှာပေါ့နော်ပုံမှန် physical device တွေဆိုရင် set ကိုမလုပ်အောင်လဲဆို restart ချရမယ်restart သူကသူချပြီးတော့သူကပြန်တက်တာပေါ့နော်ဒါကတော့ဒီ virtual box က CPU ရဲ့ usage ကြောင့်မလို့ကျွန်တော်တို့ virtual box ကို sorry VMware ကိုကျွန်တော် power off လိုက်မယ် off ပြီးမှပြန်ပြီးတော့ဒီကျွန်တော်တို့တင်ထားတဲ့Ubuntu ကိုrestart ချတဲ့သဘောမျိုး on ပေးလိုက်မယ်ပေါ့နော်ကျွန်တော် reset get ဆိုရင်ကျွန်တော်နှိပ်ပြီးတော့ restart ချကြည့်လိုက်ချလိုက်ရင်သူဘာတက်လာမလဲဆိုတော့ install လုပ်ပြီးသားဖြစ်တဲ့အတွက် OS operating system တက်လာမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ Ubuntu တင်တာပြီးသွားတယ်လို့ပြောလို့ရတာပေါ့okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာခုနပုံစံမျိုးလေးပွင့်လာပြီးတော့ဒီပုံစံမျိုးလေးကျွန်တော်တို့ဆက်ပွင့်လာတာဆက်တက်လာတာတွေ့ရမယ်ဆို okay ကျွန်တော်တို့ဒီမှာပေးခဲ့တဲ့ name link ဆိုတဲ့ဟာလေးနောက်တစ်ခုတခြား user တွေရှိရင်တခြား user တွေနဲ့ဒီလိုဝင်ရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့က link ဆိုတဲ့ user နဲ့ဝင်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ user name ဒီ link ပေါ့နော် enter ကောက်မယ် password ဒီပို့ပေးခဲ့တဲ့ password ပေါ့နော်အဲ့လိုရိုက်ပြီးတော့ကျွန်တော်တို့ဝင်လိုက်ပြီဆိုတာနဲ့ Ubuntu Linux ကိုကျွန်တော်တို့တွေစပြီးတော့အသုံးပြုလို့ရပါပြီ Ubuntu Linux installation ကဒီမှာပဲတခန့်ရက်ပြီးသွားပါပြီ okay အဲ့ဒါဆိုတော့ကျွန်တော်တို့အားလုံးကို skip နဲ့ကြော်လိုက်မယ် okay next မတော့ next လုပ်လိုက်မယ်ဒါသုံးလို့ရတဲ့ software application တွေ okay ဒါဆိုရင်ကျွန်တော်တို့ Ubuntu Linux ကိုကျွန်တော်တို့အောင်မြင်စွာတင်လို့ပြီးသွားပါပြီအားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကိုလည်းsubscribe လုပ်ရသေးဘူးဆိုရင်လည်းအားလုံး video ကြည့်ပေးတဲ့သူတွေအနေနဲ့ကျွန်တော် channel လို့လည်း subscribe လုပ်ခဲ့ပေးပါဦးlike and subscribe လုပ်ခဲ့ပေးပါဦးမိတ်ဆွေတွေတငယ်ချင်းတွေရှိရင်လည်းတငယ်ချင်းတွေကိုကျွန်တော် channel မှာဒီလိုလေးတင်ထားတယ်ဆိုတာလေးလမ်းညွှန်ပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ